Okay. အားလုံးပဲမင်္ဂလာပါ Adobe Village ကနေပြီးပြန်လည်ကြိုဆိုပါရစေကျွန်တော်နာမည်ကို share သူအောင်ပါဒီနေ့ကျွန်တော်တို့ရှင်းပြပေးဖို့ဒီကျွန်တော် knowledge sharing လုပ်ဖို့အတွက်အလှည့်ကျတဲ့ software ကတော့ဒါ Lightroom ဆိုတဲ့ photo editing software ဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေ့ photo editing software ဖြစ်တဲ့ Lightroom နဲ့မှာဘာကိုကျွန်တော်ရှင်းပြပေးသွားမှာလဲဆိုတော့ filter bar ကိုဘယ်လိုအသုံးပြုရမလဲဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်ရှင်းပြပေးသွားမှာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ filter bar ဆိုတာဘာလဲပေါ့နော်ဘယ်နားမှာလဲပေါ့နော် filter bar ဆိုတာဒီ library module တဲ့အခါကျွန်တော်ခု G ကိုပြန်နေလိုက်မယ်ဒီအပေါ်မှာရှိတဲ့အရာကိုကျွန်တော်တို့ဒီ filter bar လို့ခေါ်ပါတယ်အဲ့တော့ကျွန်တော်က filter bar နဲ့ပတ်သက်ပြီးတော့ကျွန်တော်ကဘာမှမသိဘူးဗျာဒီမှာကျွန်တော်အရင်ဆုံးမြင်ရတဲ့ဒီ text ဆိုတာဘာတော့ attribute ဆိုတာဘာတော့ metadata ဆိုတာဘာတော့ none ဆိုတာကြတော့ဘယ်လိုအခြေအနေမျိုးမှာထားတာလဲဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီနေ့နည်းနည်းလောက်လေးဝင်ပြီးတော့ deep dive ပေါ့နော်ဝင်ပြီးတော့လေ့လာကြည့်အောင် okay အဲ့တော့ဒီမှာပထမအဆုံးမြင်ရတဲ့ text ပေါ့နော်ဟုတ်ပြီနော်အဲ့တော့ text ဆိုတာဘာလဲဆိုလို့ရှိရင်ကျွန်တော် keyword တွေနဲ့ပတ်သက်ပြီးတော့အသုံးပြုခြင်းတဲ့အခြေအနေမှာဒီ text ကိုကျွန်တော်တို့ကလာပါတယ်ဒီနေ့ကျွန်တော် keyword ကိုရှင်းပြပေးမယ် tutorial မဟုတ်တဲ့အတွက်ကြောင့်မလို့ကျွန်တော်ဒီ keyword နဲ့ပတ်သက်ပြီးမြင်ဖို့အောင်လို့ကျွန်တော်ပြလိုက်မယ်တကယ်လို့ကျွန်တော်နောက်ပိုင်း tutorial တင်ပြတဲ့ချိန်ကြလို့ရှိရင်ကျွန်တော် keyword နဲ့ပတ်သက်ပြီးတော့ဒါရှင်းပြပေးတဲ့ tutorial video တက်ထပ်လာမယ်ပေါ့နော် okay အဲ့တော့ဒီမှာဆိုလို့ရှိရင် keyword ကိုကျွန်တော်ကဘယ်လိုရှင်းပြမလဲဆို catalog ထဲတွားလိုက်မယ်ဒီကျွန်တော်တို့ရဲ့ catalog ထဲမှာကျွန်တော်ဒီပေါ်မှာပေါ့နော် text ထဲကိုကျွန်တော်တွားလိုက်မယ်တွားပြီးကျွန်တော်ဒီနားလေးကိုလာမယ်ပေါ့နော်ဒီမှာကျွန်တော်တို့ကကျွန်တော် keyword နဲ့ရိုက်ခဲ့တဲ့ baby ဆိုတဲ့အရာလေးကိုကျွန်တော်ထားလိုက်ဟုတ်ပြီနော်အဲ့လိုထားလိုက်လို့ရှိရင်ဘာပေါ်လာမလဲဆိုလို့ရှိရင်ကျွန်တော်ဒီဘက်မှာပုံလေးတစ်ပုံပေါ်လာတယ်ဒါကျွန်တော် baby ဆိုပြီးတော့ keyword နဲ့ထားခဲ့တဲ့ပုံပဲဒါကြောင့်မို့လို့ကျွန်တော်တို့ကဒီ keyword ကိုကျွန်တော်ကဒါလူကြီးမင်းသဘောပေါက်မှန်းနဲ့တူပဲပေါ့နော်ဘယ်လိုအခြေအနေမျိုးမှာသုံးနေတာလဲဆိုတော့ဒါသဘောပေါက်နေမှန်းနဲ့တူတယ်ကျွန်တော်ပုံတွေကိုအလွယ်တကူစာနဲ့ရိုက်ပြီးတော့ပြန်ရှာခြင်းတဲ့အခြေအနေမှာကျွန်တော်ဒီ keyword နဲ့ပုံတွေကို organize manage လုပ်ပါတယ်ဒီလိုအခြေအနေမျိုးမှာကျွန်တော်ဒီ keyword ကိုအသုံးပြုပါတယ်ဟုတ်ပြီအဲ့တော့ keyword ဒီဘယ်နားမှာကျွန်တော်ရိုက်ထည့်လို့ရလဲဆိုလို့ရှင်ဒီဘက်ညာဘက်မှာ keyword တွေနဲ့မှာကျွန်တော်ရိုက်ထည့်လို့ရတယ်ပြီးရင်ကျွန်တော်ဒီမှာ keyword list တွေမှာလည်းဒါကျွန်တော် baby girl ဆိုပြီးရိုက်ထည့်ခဲ့တဲ့အတွက်ကြောင့်မလို့ကျွန်တော်ဒီပုံကို baby လို့ရိုက်ထည့်ကြည့်ုံနဲ့ပဲ keyword အနေနဲ့ပုံကိုပြင်ရခြင်းဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ keyword နဲ့ပတ်သက်ပြီးတော့သဘောပေါက်သွားပြီနဲ့တူတယ်ပေါ့နော်ဒါ text နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီ keyword ကိုအသုံးပြုဖို့လိုလာတဲ့အခြေအနေမှာကျွန်တော်တို့ဒီ text ထဲမှာအသုံးပြုပါတယ်ဟုတ်ပြီအဲ့တော့နောက်တစ်ခုကဘာလဲဆိုလို့ရှိရင်ကျွန်တော် attribute ပေါ့နော်အဲ့တော့ attribute တဲ့ဝင်လာတဲ့အချိန်မှာကျွန်တော်ဘာတွေကိုမြင်နေရလဲဆိုလို့ရှိရင်ကျွန်တော်ရဲ့ပုံတွေပေါ့နော်ဟုတ်ပြီကျွန်တော်ဒီမှာ after winter ကိုကျွန်တော်တွားလိုက်မှာပေါ့နော်after winter ဘယ်မှာရှိရအောင်ကျွန်တော်ဒီ collection ထဲမှာကျွန်တော်ပုံတွေ organize manage လုပ်ခဲ့တဲ့အရာမို့လို့ကျွန်တော်ဒီထဲမှာ collection အနေနဲ့ after winter ဆိုပြီးတော့ပုံ59ပုံကိုကျွန်တော်ခုလိုမြင်နေရခြင်းဖြစ်ပါတယ်ဒါမှမဟုတ်မစိုးရင်တော့မစိုးရင်တော့ねပေါ့နော်ဘာမှမဖြစ်ဘူးဟုတ်ပြီအဲ့တော့ကျွန်တော် attribute ကိုတွားလိုက်တဲ့အချိန်မှာဘာတွေကိုကျွန်တော်သိဖို့လိုလဲဆိုလို့ရှိရင်ဒီမှာကျွန်တော် flag လေးတက်လို့ရတယ်ထားလိုက်ပါဗျာဒီမှာဆိုလို့ရှိရင်ကျွန်တော် bell down အပေါ်မှာပေါ့နော် flag တက်ခဲ့ရသည်ကျွန်တော်ဒီမှာနှစ်ပုံရှိရပေါ့နော်အဲ့တော့ဒီ flat တက်တဲ့ပုံတွေပဲကျွန်တော်တက်မြင်စေခြင်းနဲ့ဆိုလို့ရှိရင်ကျွန်တော် fader flat ဆိုတဲ့ fader ကိုကျွန်တော်အသုံးပြုဖို့လိုလာပြီဟုတ်ပြီကျွန်တော်ရဲ့ဒီ grid view ထဲမှာရှိနေတဲ့ပုံစုပေါင်းနေရာမှာကျွန်တော် flat တက်ခဲ့တဲ့ပုံတွေကိုပဲတက်မြင်စေခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်ဒီမှာဒီကောင်လေးကိုနှိပ်ပေးလိုက်ဒါဆိုလို့ရှိရင်ကျွန်တော်ဒီ grid view ဆိုတဲ့59ပုံထဲမှာflat နဲ့ပုံနှစ်ပုံပဲတက်ခဲ့တာဟောပဲအခုတော့ fader နဲ့ကျွန်တော်တက်မြင်နေရမှာဖြစ်ပါတယ်ဟုတ်ပြီအဲ့တော့လူကြီးမင်းကဒီနေရာမှာ fader ကိုလည်းနားမလဲဆိုလို့ရှိရင်တခါတည်းမှတ်သွားလို့ရတယ် fader ဆိုတာကျွန်တော်ဒီရေစစ်လိုပုံစံမျိုးလိုပဲမျက်စိတွေမှာမြင်လာပါတော့ကျွန်တော်ဒီအစစ်တွေနဲ့ကျွန်တော်ဒါ organize manage လုပ်တဲ့ဒီကျွန်တော်ပညာရပ်တစ်ခုလိုပါပဲဟုတ်ပြီနော်ဒါ fader လို့ခေါ်တယ်ဟုတ်ပြီနော် okay အဲ့တော့ဟုတ်ပြီကျွန်တော်ကတကယ်လို့မှဒီမှာဒီအလျားပုံတွေကိုနှိပ်လိုက်တယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာသူ့ကိုကျွန်တော်နှိပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ fader ဘယ်နှပုံတက်ခဲ့လဲဆိုတော့ကျွန်တော်မြင်နေရမယ်တကယ်လို့မှကိုကဒီဘယ်ဘက်မှာ fader တက်ခဲ့တာအောင်မှမြင်စေခြင်းဘူးဒီ grid ဆိုတဲ့59ပုံထဲမှာကျွန်တော်ဒီမမြင်စေခြင်းဆိုလို့ရှိရင်ကျွန်တော်ဒီအပေါ်မှာဘယ်ဘက်အစွန်ဆုံးနားမှာရှိနေတယ်ဒီအလံကွက်လေးကိုနှိပ်လိုက်ဒါဆိုလို့ရှိရင်ကျွန်တော်ဘယ်ဘက်တောင်းမှာကျွန်တော် fader တက်ခဲ့တဲ့ပုံစံအောင်ပျောက်သွားတာကိုအခုလိုမြင်ရမှာဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်ကျွန်တော်ဒီတပုံမှ fader မတက်ဟုတ်ပြီနော် okay အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင်ဒီကောင်ကိုကျွန်တော် fader တက်လိုက်မယ်ပြီးရင်ကျွန်တော်ဒီကောင်ကိုလည်းဟုတ်ပြီမမြင်အောင်ဖြစ်နေအောင်နော်ဒီမှာ fader တက်လိုက်မှာပေါ့နော်၄ပုံကိုကျွန်တော် fader တက်လိုက်တက်ပြီးလို့ရှိရင်ကျွန်တော်တို့ကဒီထဲကိုကျွန်တော်ပြန်သွားမယ်ဒါဆိုလို့ရှိရင်ကျွန်တော်၄ပုံ fader တက်ခဲ့တယ်ဆိုပြီးမြင်နေရမှာပေါ့နော်နောက်တစ်ခုကဒီနောက်ဆုံးတစ်ခုကဘာလဲဆိုလို့ရှိရင်ကျွန်တော်တို့က rejected ပေါ့နော်အမိုက်ပုံနဲ့ကို fader တက်ပြီးတော့လွန့်ပစ်လိုက်တဲ့ပုံတွေကိုမြင်ကျင်တဲ့အခြေအနေမှာသူ့ကိုအဖွင့်ပိတ်လုပ်ပြီးတော့ကျွန်တော်တို့ကအသုံးပြုတယ်ဟုတ်ပြီအဲ့တော့ကျွန်တော်မရှင်းသေးဘူးဒီမှာကျွန်တော်ပြမယ်
ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီ X ဆိုတဲ့ shortcut ကြီးလေးကိုနှိပ်လိုက်တယ်ဒါဆိုလို့ရှိရင်ကျွန်တော်ဒီ3ပုံမှန်မြင်ရတော့မယ် X ဆိုတာကျွန်တော်ကဘာကိုပြောရလဲဆိုလို့ရှိရင်ကျွန်တော် unflag ပေါ့နော်ကျွန်တော်အမှတ်အလံမတက်ဘူးပေါ့နော်ပြီးတော့ကျွန်တော် unmark လို့လည်းကျွန်တော်တမျိုးခေါ်လို့ရတယ်မှတ်လို့ရတယ်ပေါ့နော် unmark ရဲ့အဓိပ္ပာယ်အကြောင်းကျွန်တော်ဒီဘာအမှတ်သားမှမလုံးအဲ့တော့ဟုတ်ပြီကျွန်တော်တို့ flag တက်ခဲ့တဲ့ပုံ၄ပုံတွေကတပုံပြောက်သွားတယ်ဘယ်လိုပြောက်သွားလဲX ဆိုတဲ့ shortcut ကြီးကိုကျွန်တော်နှိပ်လိုက်တဲ့အတွက်ကြောင့်မျိုးအဲ့တော့ကျွန်တော်ကလွန်ပစ်လိုက်တဲ့ပုံကိုကျွန်တော်က fader အနေနဲ့ခံပြီးတော့ပြန်မြင်စေခြင်းနဲ့ဆိုလို့ရှိရင်ဒီအပေါ်မှာရှိတဲ့ဒီကောင်လေးကိုကျွန်တော်နှိပ်ပေးလိုက်ဒါဆိုလို့ရှိရင်ကျွန်တော်ဒီပုံကို reject ပေါ့နော် X ကိုကျွန်တော်နှိပ်ပြီးတော့ပုံကိုကျွန်တော် throw ပေါ့နော်လွန်ပစ်လိုက်တဲ့ဆိုတဲ့ပုံစံမျိုးကျွန်တော်အခုလို opacity short ထားတဲ့ပုံစံမျိုးနဲ့ short ထားတဲ့ပုံစံမျိုးနဲ့ကျွန်တော်အခုလိုမြင်နေရမှာဖြစ်ပါတယ်ဟုတ်ပြီနော်ဒါကျွန်တော် fader တက်ပုံတက်နည်းတွေရဲ့flag နဲ့ပတ်သက်ပြီးတော့ fader တက်ပုံတက်နည်းတွေဘယ်လိုကြည့်ရမလဲဆိုတဲ့အရာနဲ့ပတ်သက်ပြီးတော့ဒါကျွန်တော်ရှင်းပြနေခြင်းဖြစ်ပါတယ်ဟုတ်ပြီအဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော် star rating တွေရှိရပါတော့ကျွန်တော်တို့ရဲ့ပုံမှာကျွန်တော်တို့ဒီ0ကနေစပြီးတော့0ဆိုတာကြောင့်ကျွန်တော်တို့ဒီ star rating တစ်ခုမှမပေးဘူးเนาะတကယ်လို့ကျွန်တော်တို့ပုံထဲမှာကြိုက်တဲ့ပုံတွေရှိခဲ့ဆိုလို့ရှိရင်ကျွန်တော်1ကနေပြီးတော့5ထိ star level တွေပေးလို့ရတယ်ဒီအခုကျွန်တော်မြင်နေရတဲ့ပုံဆိုလို့ရှိရင်ကျွန်တော်ဒီ star 3လုံးပေးထားတယ်သူ့မှာကျွန်တော်ကနှလုံးပဲပေးစေချင်တယ်ဆိုလို့ရှိရင်ဘာမှမရှုပ်ဘူး2ကိုနှိပ်လိုက်ဒါဆိုလို့ရှိရင်သူ့ကိုကျွန်တော်က star နှလုံးဖြစ် rating ပေးပြီးွားဖြစ်တယ်အဲ့တော့ဒီမှာဆိုလို့ရှိရင် star 3လုံးရှိမယ်ဒီကောင်ကကြောင့် star 2လုံးရှိတယ်ဒီပုံ59ပုံဆိုရဲဒီ grid ထဲမှာရှိနေတဲ့ပုံတွေတဲကမှာကျွန်တော်တို့က star 3လုံးပဲရှိတဲ့ပုံကိုပဲမြင်စေချင်တယ်ဆိုလို့ရှိရင်ကျွန်တော်ဘာလုပ်ဖို့လိုတော့ဒီမှာကျွန်တော်3နေရာလေးကိုလာပြီဟုတ်ပြီနော်ဒီကောင်လေးကိုကျွန်တော်နှိပ်လိုက်ဒါဆိုလို့ရှိရင်ကျွန်တော်လွယ်လွယ်လေးပဲအခုလိုကျွန်တော် star 3လုံးထည့်ထားတဲ့ပုံကိုအခုလိုမြင်နေရမှာဖြစ်ပါတယ်ဒါမှကျွန်တော်ကမမြင်စေချင်ဘူးဆိုလို့ရှိရင်ဒီမှာကျွန်တော်အကုန်လုံးပြန်နှိပ်လိုက်ပါဒီလိုမျိုးနှိပ်လိုက်တဲ့အချိန်မှာကျွန်တော်ဒီ grid ကိုပြန်ရောက်သွားမယ်ဟုတ်ပြီနော်ပြီးရင်ကျွန်တော်ကဒီ2 star ပေးထားတဲ့ပုံစံမျိုးလေးကိုကျွန်တော်ကမြင်စေချင်တယ်ဘာနှိပ်ရမလဲကျွန်တော်ဒီမှာ star နှလုံးကိုကျွန်တော်နှိပ်လိုက်ဒါဆိုလို့ရှိရင်2 star ပေါ့နော်အဲ့တော့ကျွန်တော်ဒီမှာမြင်နေရတဲ့ sign လက္ခဏာလေးရှိအောင်နော်ဒီကောင်ကိုကျွန်တော်ကထိုးထားတဲ့အတွက်ကြောင့်မလို့ဘာဖြစ်လဲဆိုတော့ကျွန်တော်က2 star ကိုကျွန်တော်ကကြည့်တော်လဲပဲဟုတ်ပြီနော်ကျွန်တော်ရှုပ်မယ်နော်2 star ကိုကျွန်တော်ကြည့်တော်လဲပဲstar 3လုံးပါကျွန်တော်မြင်နေရတယ်ကျွန်တော်က star 2လုံးပဲကြည့်တာဘာဖြစ်လို့ star 3လုံးမြင်နေရလဲဆိုလို့ရှိရင်ဒီမှာကျွန်တော်ကသင်္ချာသဘောတရားမှာဒီ greater than or equal to ပေါ့နော်ကျွန်တော် star 2လုံးနဲ့ညီရင်ဒါမှမဟုတ် star 2လုံးထက်ကြီးရင်လည်းကျွန်တော်ဒီမှာမြင်နေရမယ်လို့ပြောခြင်းဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော် rating is equal to ကိုကျွန်တော်တို့ထားလိုက်မယ်ဆိုလို့ရှိရင်တော့ဘာဖြစ်မလို့ star 2လုံးပဲရှိတဲ့ပုံစံကိုကျွန်တော်ကမြင်ရမှာပေါ့ဟုတ်ပြီနော်လူကြီးတို့တကယ်ကျွန်တော်ဒါသေချာလေးပြန်တွေးကြည့်ပါဒါဆိုလို့ရှိရင်ဒီ organize manage နဲ့ပတ်သက်ပြီးတော့ management နဲ့ပတ်သက်ပြီးတော့ဒါနားလည်မယ်နဲ့တူပါတယ်ဒါ rating နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီဘယ်လိုမျိုးပုံကိုကြည့်လို့ရလဲဆိုတာကိုရှင်းပြနေခြင်းဖြစ်ပါတယ်အဲ့လိုပဲကျွန်တော်ဒီညာဘက်မှာလဲ color label တက်ပြီးတော့ကြိုက်တယ်လို့ကိုယ်အဆင်ပြေတယ်လို့ကြည့်လို့ရတယ်ကိုဒီပုံကိုဘယ်လိုမျိုးစီမံခန့်ခွဲမှာလဲဘယ်လိုမျိုးကျွန်တော်ထားမှာလဲဟုတ်ပြီနော်ဒါတယောက်နဲ့တယောက်မတူနိုင်ဘူးအဲ့တော့ကျွန်တော်ဒီ color labelတက်တာတော့ကျွန်တော်ဒီရှင်းပြမနေတော့ဘူးနောက်တစ်ခုတတိယတစ်ခုကိုကျွန်တော်သွားမယ်ဆိုလို့ရှိရင်ဒီမှာ meta data ရှိရပါတော့အဲ့တော့ meta data မှာကိုဒီမှာလည်းအမျိုးမျိုးကြည့်လို့ရတယ်ပြီးရင် meta data ကိုကျွန်တော်ကဘယ်လိုကြည့်မလဲဆိုလို့ရှိရင်ဒီညာဘက်ကိုလာလို့ရှိရင်ဒီမှာ default column လေးကိုရှိတယ်ဒီကောင်လေးကိုကျွန်တော်တို့ကနှိပ်ပေးလိုက်မယ်ဆိုလို့ရှိရင် camera info နဲ့ပတ်သက်ပြီးကြည့်မှာလားဒီမှာဆိုလို့ရှိရင်ကျွန်တော်ကြည့်လိုက်တယ်ဆိုလို့ရှိရင် focal length မှာ 80mm 24mm 80mm နဲ့ရိုက်တာ42ပုံရှိမယ် 30mm နဲ့ရိုက်တာ1ပုံရှိမယ်ဒီမှာကျွန်တော်တို့အမျိုးမျိုးကြည့်လို့ရ105mm နဲ့ရိုက်တာကြောင့်ဒီလိုပုံလေးရှိလိမ့်မယ်ပေါ့နော်ဟုတ်ပြီနော်ဒီမှာကျွန်တော်တို့ din of fire နဲ့ flash မပေါက်ခဲ့ဘူးဒါတွေအစကျွန်တော်အကုန်လုံးကြည့်လို့ရတယ်ဒါ camera info ထဲမှာကြည့်ရပြီးရင်ကျွန်တော် exposure info နဲ့ကြည့်မယ်ဆိုလို့ရှိရင်လည်းဒီမှာကျွန်တော် metadata ထဲမှာ focal length ISO speed aperture ပြီးရင်နောက်တစ်ခုက shutter speed ဒီမှာကျွန်တော်အမျိုးမျိုးကျွန်တော်ကြည့်လို့ရတယ်ဟုတ်ပြီနော်ဘယ်ပုံကိုကိုကဘယ်လိုမျိုးစားနဲ့ကြည့်မှာလဲကျွန်တော်အဆင်ပြေသလိုလာပြီးကြည့်လို့ရပါတယ်ဒါ metadata နဲ့ပတ်သက်ပြီးတော့Okay အဲ့တော့ကျွန်တော်နောက်တစ်ခုကိုထပ်သွားကြည့်အောင်နောက်တစ်ခုက nan ပေါ့နော် nan ကကြောင့်ကျွန်တော်ဘာမှမကြည့်အကုန်ရှင်းမယ်သူ့ထိတ်မှာကျွန်တော်ဘာမှမရှိဟုတ်ပြီနော်ဒါဆိုလို့ရှိရင်ကျွန်တော်ရှင်းမနေတူတယ်ဟုတ်ပြီအဲ့တော့ကျွန်တော်နောက်တစ်ခုကဒီ fader off လေးကိုတွားလို့ရှိရင်ဒီမှာကျွန်တော် flag နဲ့ပတ်သက်ပြီးတော့လည်းကျွန်တော်အမျိုးမျိုးတွားလို့ရတယ်ဒီထဲမှာလည်း location column ပြီးရင်ကျွန်တော် rate နဲ့ပတ်သက်ပြီးတော့ကျွန်တော်အမျိုးမျိုးတွားလို့ရတယ် exposure နဲ့လည်းပတ်သက်ပြီးတော့လည်းကျွန်တော်အမျိုးမျိုးတွားလို့ရတယ်ဒါကမှကိုကကြိုက်လို့ preset အနေနဲ့ဒီ fader ကိုတင်ထားခြင်းနဲ့ဆိုလို့ရှိရင်လည်းဒီမှာ save current setting as new preset ကိုကျွန်တော်နှိပ်ပြီးတော့ဒီမှာကျွန်တော်နာမည်ပေးလိုက်ထားလိုက်ပါတော့ YTA ဆိုပြီးတော့ကျွန်တော်နာမည်ပေးလိုက်မယ်ပြီးရင်ကျွန်တော်တို့ create လုပ်လိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော် preset တစ်ခုဖန်တီးပြီးသွားပြီအဲ့တော့ကျွန်တော် fader off ကိုလာ
လာပြီးလို့ရှိရင်ကျွန်တော်တို့ဒီ YDA ကိုပြောင်းလိုက်မယ်ဆိုလို့ရှိရင်ကျွန်တော်ဒီလိုမျိုး preset ပုံစံအနေနဲ့ကျွန်တော်တို့ဒီ fader preset ကိုမြင်နေရမှာဖြစ်ပါတယ် okay အဲ့တော့ဒီနေ့ tutorial video တွေကတော့ဒီလောက်ပါပဲဒါ fader bar နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပုံတွေကို organize manage စီမံခန့်ခွဲတဲ့အခြေအနေမှာကျွန်တော်တို့ဘယ်လိုမျိုးကြည့်ရမှာတော့ကျွန်တော်တို့ရဲ့ပုံနေတဲ့ကဒီ information ကိုကျွန်တော်ကဘယ်လိုမျိုးကြည့်ကျင်တာလဲဘယ်လိုမျိုးကျွန်တော်က rating တွေပေးမှာလဲ flag တွေတက်ပြီးတော့လွှင့်ပစ်မှာလားဒါမှမဟုတ်ကျွန်တော် collection အသစ်တစ်ခုမှာပဲဒီဘယ်ဘက်က collection အသစ်တစ်ခုမှာပဲ folder တစ်ခုစောက်ပြီးတော့ကျွန်တော်ထားမှာလားဒါနဲ့ပတ်သက်ပြီးတော့ကြည့်ကျင်တဲ့အခြေအနေမှာဒီ fader bar ကအရန်အသုံးဝင်ပါတယ်Okay အဲ့တော့ကျွန်တော်ဒီနေရာမှာပြီးပြီဆိုတော့ညလည်းပဲကျွန်တော်ကြားပြတ်ပြီးတော့တခုမေ့ကြံခဲ့လို့ပေါ့နော်ကျွန်တော်တတိပေးချင်တာတခုရှိသေးတယ်တကယ်လို့ဒီ fader bar ကြီးကပျောက်သွားခဲ့ရဆိုလို့ရှိရင်ကျွန်တော်ဒီမှာ view ကိုလာပြီးလို့ရှိရင်ဒီမှာ show fader bar လေးကိုကျွန်တော်ပြန်နှိပ်ပေးပါအခုလို့ကျွန်တော်နှိပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော် fader bar ကပျောက်သွားပြီပေါ့နော်ဘာမှမမြင်တာမျိုးဖြစ်နိုင်တယ်ဘယ်နာသွားရှာလို့ရှာမှမသိဘူးဘာမှမသိအောင်ပြဿနာတက်ပြီဟုတ်ပြီနော်အဲ့လိုမျိုးဖြစ်တဲ့အချိန်မှာဒီ view တွေကိုလာပြီးလို့ရှိရင်ကျွန်တော်တို့ဒီမှာ show fader bar လေးကိုနှိပ်ပေးအောင်နဲ့ကျွန်တော်ရဲ့ fader bar လေးကပြန်ပေါ်လာမှာဆိုတာကိုပြောရင်းနဲ့ပဲဒီနေ့ကျွန်တော် fader bar နဲ့ပတ်သက်ပြီးတော့ knowledge sharing video ကဒီလောက်ပါပဲအဲ့တော့အားလုံးပဲဒီ video ကိုကြည့်ပြီးတော့တခုခုရသွားတယ်ကိုဒီ photo တွေကို manage organize လုပ်ဖို့နားလည်သွားတယ်တခုခုအကျိုးရှိသွားတယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ video လေးကို like and share လုပ်ပေးပါတကယ်လို့နောက်ထပ်သင်ချင်တဲ့ tutorial video တွေရှိလို့ရှိရင်လည်း comment မှာမှန်သွားလို့ရပါတယ်အားလုံးပဲအဆင်ပြေပါစေ good luck see you